မြူသားပေါင်းရှင်ဆိုင်မှာပြူဟာမူပေါင်းရေးဆွဲရမှာအခက်အခဲတွေအများကြီးရှိတယ်လို့မန္တလေးတိုင်းဒေသကြီးပေါဝင်းကျင်ထိန်းသိမ်းဦးစီးဌာနညွှန်ကြားမှုကပြောဆိုလိုက်ပါတယ်ငိမ့်မွန်အောင်ကသတင်းပေးပို့ထားတာပါခင်ဗျာမန္တလေးမြို့ကဟိုတယ်မန္တလေးမှာကျင်းပနေတဲ့အမျိုးသားပေါဝင်းကျင်ရေးရာမဟာပြူဟာမူပေါင်းရေးဆွဲရေးဆိုင်ရာအလုပ်ရုံဆွေးနွေးပွဲမှာပေါဝင်းကျင်ထိန်းသိမ်းဦးစီးဌာနညွှန်ကြားရေးမှူးဦးကိုကိုရေးကအခုလိုပြောကြားခဲ့တာပါခက်ခဲတော့ကျွန်တော်တို့ဌာနဆိုင်ရာနေမှတ်ချက်ယူပါအချိန်တော့နည်းနည်းလေးယူပါတယ်တော့စဉ်စဉ်တင်ရတာရှိရတာဘူးစစ်တဲ့နေဆိုရင်လည်းကြားထဲမှာခင်းနိုင်ကအခြေလေဆွေးနွေးရတာရှိတာအကျန်ကိုအကျန်ရေးထားပေမဲ့လည်းကျန်းနဲ့လိုင်းတော်ကြီးဒီစလိုတို့တို့ထပ်ဖြစ်နေတာလည်းရှိပေါ်လာတဲ့အဲ့ဒါတွေကတော့ကျွန်တော်လည်းမမြော်မနိုင်ဘူးဘယ်သူကဘာလေးဖြစ်နေတယ်ဆိုတာကျွန်တော်တို့ကမသိဘူးလေဒါတွေညှိရတာရှိပါအမျိုးသားပတ်ဝန်းကျင်ဆိုင်ရာမဟာဗျူဟာမူပေါင်းအကျန်ပြုဆွေးနွေးခြင်းအလို့ရုံဆွေးနွေးပွဲကိုလွှတ်တော်ကိုယ်စားလှယ်တွေကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးမကွေးတိုင်းဒေသကြီးတို့မှတာဝန်ရှိသူတွေနဲ့မန္တလေးတိုင်းဒေသကြီးပတ်ဝန်းကျင်ထိန်းသိမ်းရေးနဲ့ရာသီဥတုပြောင်းလဲမှုဆိုင်ရာကြီးကြပ်မှုကော်မတီဝင်တွေကုလသမဂ္ဂအစီအစဉ်မှတာဝန်ရှိသူတွေတက်ရောက်ခဲ့ပါတယ်ကျွန်တော်တို့မူတွေမူဝါဒတွေလုပ်ငန်းလမ်းညွှန်တွေစီမံချက်တွေဘလို့ပဲချပြီးရင်ကျွန်တော်ဖော်ဆောင်ရမယ်အဲ့ဒါကိုဖော်ဆောင်တော့မှတဲ့ရော enforcement လိုအပ်ရင်လိုအပ်လို့လုပ်ရမယ်အဲ့ဒါတွေကအသက်ဝင်မလာရင်စာရွက်ပေါ်မှာရှိတဲ့စာရွက်တွေဟိုညွှန်ကြားချက်တွေစီမံကိန်းတွေဗျူဟာတွေပဲဖြစ်နေလိမ့်မယ်ဒါတွေကပြည်သူလက်ထဲတကယ်နိုင်ငံရဲ့အခွင့်အရေးလက်ထဲကိုရောက်လာမှာမဟုတ်ဘူးဒါမှမဟုတ်ဒါတွေအသက်ဝင်ဖို့လိုအပ်ပါတယ်ဒါမှမဟုတ်လည်းကျွန်တော်ဒီပွဲတွေမှာတက်ရောက်ပြီးဆွေးနွေးပြောဆိုနေခြင်းလည်းဖြစ်ပါတယ်အမျိုးသားပတ်ဝန်းကျင်ဆိုင်ရာမဟာဗျူဟာမူပေါင်းအကြံပြုဆွေးနွေးခြင်းအလို့ရုံဆွေးနွေးပွဲကိုအခြားမျိုးတွေမှာလည်းဆက်လက်ပြုလုပ်သွားအောင်မှာဖြစ်ပါတယ်ကျွန်တော်ငိမ့်မိုးအောင်ပါ